အတွေးဟာတိတ်ကိုရည်ကြည်တယ်ငါကန်ဆိုးတယ်လို့မတွေးပါနဲ့ငါကန်ကောင်းနိုင်သေးတယ်လို့တွေးပါငါဆင်းရဲတယ်လို့မတွေးပါနဲ့ငါချမ်းသာနိုင်သေးတယ်လို့တွေးပါငါအဆင်မပြေဘူးလို့မတွေးပါနဲ့ငါအဆင်ပြေနိုင်သေးတယ်လို့ပဲတွေးပါငါမပျော်ရွှင်ရဘူးလို့မတွေးပါနဲ့ငါပျော်ရွှင်ရလိမ့်အောင်မေးလို့တွေးပါစိတ်ဟာအင်မတန်မှတကူကြီးပါတယ်စိတ်ထားလေးပဲပြင်လိုက်ပါအတွေးတွေကိုလွန်စွာမတွေးပါနဲ့စိတ်ဆင်းရဲစေမဲ့အတွေးတွေကိုအတိတ်မှာပဲထားခဲ့လိုက်ပါဘာဖြစ်လို့လဲဆိုတော့လှပတဲ့ဘဝဆိုတာလှပတဲ့အတွေးတွေကနေလာတာပါတောက်ပတဲ့ဘဝဆိုတာတောက်ပတဲ့အတွေးတွေကနေပဲလာတာပါငြိမ်းချမ်းတဲ့ဘဝဆိုတာငြိမ်းချမ်းတဲ့အတွေးတွေကနေပဲလာတာပါအတွေးတွေကနေအပျော်တွေအလုပ်တွေဘဝတွေဖြစ်လာတာပါဒါကြောင့်မလို့အတွေးတွေကိုဂယုဆိုင်ဖို့လိုအပ်ပါတယ်တင့်အတွေးတွေကတင့်ကိုကောင်းတဲ့လူတယောက်ဖြစ်အောင်လုပ်လို့ရတယ်လို့တင့်ကိုပျက်စီးသွားအောင်လည်းလုပ်လို့ရပါတယ်စိတ်ချမ်းသာအောင်အားတက်နေအောင်လုပ်နိုင်တယ်လို့စိတ်ဆင်းရဲအောင်စိတ်သက်ကြနိုင်အောင်လည်းလုပ်နိုင်ပါတယ်ဒါကြောင့်မလို့ကောင်းတဲ့အတွေးအမြင်ကတာကောင်းတဲ့ဘဝစီကိုခေါ်ဆောင်သွားမှာပါ